ဒီအကာနဲ့နှစ်ပေါ့နော်လောကနဲ့ဓမ္မလောကနဲ့ဓမ္မအကာနဲ့နှစ်ဆိုဆရာဘာလေးပြောချင်လဲဆိုအဲဒီမြတ်စွာဘုရားရဲ့တုတ်တန်လေးတစ်ခုရှိတယ်ပေါ့နော်အဲ့တော့ဘာအဲ့ဒီတုတ်တန်လေးကဘာပြောတာလဲဆိုတော့ချမ်းသာကိုတဲ့မိမိလုတ်တယ်လားသူတစ်ပါးလုတ်တာလားတဲ့ချမ်းသာကိုမိမိလုတ်တယ်လားချမ်းသာကိုသူတစ်ပါးလုတ်ပြီးတာလားဟုတ်လားချမ်းသာကိုမိမိရောသူတစ်ပါးနှုတ်သားလုတ်တယ်လားမိမိရောနှုတ်သားကင်းပြီးတော့ဖြစ်တယ်လားပေါ့နော်အဲ့တော့အရင်တော့တည်းငါလုတ်လို့မင်းတို့ချမ်းသာနေတာမိသားစုတွေပဲပြောတတ်တယ်ဟုတ်လားအဲ့တော့ချမ်းသာကိုငါလုတ်လို့ပေါ့ဒါမှမဟုတ်မင်းမျက်နှာမြိုင်းကိုဆင်းရဲတယ်အဲဆိုရင်ဒါဆင်းရဲမင်းကြောင့်ဖြစ်တာပေါ့ချမ်းသာငါကြောင့်ဖြစ်တာပေါ့ဆိုတော့ချမ်းသာကိုဒီလိုပုဂ္ဂိုလ်တ attva အနေနဲ့ဒါမြတ်စွာဘုရားရဲ့တုတ်တန်လေးတစ်ခုပေါ့နော်အဲ့တော့တကယ်တမ်းမြန်ချမ်းသာဆင်းရဲဆိုတာဖတ်တာပစ္စယဝေနဖတ်တာကိုကျင့်ပြီးတော့ဖတ်တာကိုကျင့်ပြီးတော့ချမ်းသာဆင်းရဲဆိုတာမရှိပါဘူးတဲ့ပုဂ္ဂိုလ်တ attva ကြောင့်မဖြစ်တာမဟုတ်ဘူးအဲ့တော့ဘာလို့ပြောချင်တာလဲဆိုတော့ဆရာတို့ကအခုပြောကြလို့ပါချမ်းသာတယ်ဆိုရင်ပစ္စံတွေတိုက်တွေကတွေရှူတွေစိတ်ငွေတွေဖြင့်ချမ်းသာတယ်ဒီလိုပဲလောကအနေနဲ့လောကဓမ္မပေါ့နော်သတ်မှတ်ကြတကယ်တော့ဒါအလွန်ကောင်းတဲ့ဟာလေတကယ်ချမ်းသာတာပစ္စည်းတွေကချမ်းသာတာမဟုတ်ဒုက္ခဝေဒနာကချမ်းသာတယ်ဆိုတော့ပစ္စည်းကအကာပေါ့ဒုက္ခဝေဒနာမှာအနှစ်ကျွန်တော်တို့ကဒါလေးကနော်အဲအဲ့တော့ကျုံနဲ့ဆန်းဆန်းဝင်းပေါ့ကျုံကဆန်းဆန်းဝင်းဟောအပြင်းမြင်တာကတော့ဟုတ်လားအာဒါချစ်တယ်တို့ပါတော့ဒီကောင်လုံးပါဗောဒါစားကောင်တောက်ကောင်ခေတော့ဒီကောင်ဒုက္ခဝေနာလေးရအဲ့တော့ဒုက္ခဝေနာလေးရတော့ဒီကောင်ပြင်းစားနှင်းလွတ်တာပဲအမှန်တော့ဆိုတော့အဲတကယ်တမ်းဖြင့်ဒါမှမဟုတ်နောက်ကွယ်ဟာမသိသေးဘူးဆိုတာသူဝေဒနာကိုသူကဖွင့်မပြောခြင်းသေးဘူးဗောနော်ကျော်ဦးကသူဝေဒနာကိုမဖွင့်နိုင်သေးဘူးဆိုတော့နောက်ကိုတော့နောက်ကွယ်ဟာမသိသေးဘူးဆိုတာဒီကောင်ဘာဝေဒနာတွေခံစားနေရမှန်းတော့မသိဘူးဗောနော်အချစ်ဝေဒနာတွေခံစားနေရဝင်ရပါတယ်အဲ့တော့ဒီဝေဒနာလေးကိုဆရာကအကာနဲ့အနှစ်လို့ဟိုဟာလေးပုံမှာအဲသဘောကျတယ်ဒါလေးကလည်းအလွန်ဟုတ်လားဟိုတွေးရခဲတာပေါ့နော်ဆရာတို့ရင်တော့ကိုကမုံကြိုက်တယ်ထင်တာမုံကြိုက်တာမဟုတ်ဘူးမုံကပေးတဲ့ဝေဒနာကြိုက်တာဆိုရင်နောက်ွယ်ကဒီဟာလေးကိုကျွန်တော်တို့မမြင်ခဲ့ဘူးပေါ့နော်အပေါ်ယံကိုပဲအသွင်သဏ္ဍာန်ကိုပဲ appearance အကာပိုင်းတွေကိုပဲကျွန်တော်သိခဲ့တယ်အနှစ်ပိုင်းကိုကျွန်တော်တို့မမြင်နိုင်ခဲ့ဘူးပေါ့နော်ဒီလိုဟုတ်လားရုပ်ရှင်ကြိုက်တာမဟုတ်ဘူးရုပ်ရှင်ကပေးတဲ့ဝေဒနာကိုကြိုက်တယ်လို့ဒီနောက်ကွယ်ဟာလေးကိုကျွန်တော်မမြင်နိုင်ခဲ့ဘူးဟုတ်လားအဲဒီဟာလေးကပေါ့နော်အဲဒီဟာလေးကဟိုခဏခဏကြားရင်လည်းကြားမှာပေါ့ဒါပေမဲ့လည်းဒီနေရာလေးကနောက်ကွယ်ရဲ့သဘောဟိုအသွင်သဏ္ဍာန်ရဲ့နောက်ကွယ်ကဒီအရှိတရားတွေကတဲ့အားရေးကြီးတယ်ဟုတ်လားအဲ့တော့တော့ဟိုကိုခဏခဏတော့ကြောက်ရတော့နောက်နောက်ကိုမြောက်ပြောလိုက်တာလားတသိပါဘူးဟဲ့လားပါရမီဖြစ်ပဲပေါ့နော်ကိုဆိုင်နောက်ကိုလိုက်ပါရမီဖြစ်နေတာကိုဆိုင်တောင်ကြည့်မြောက်ကြည့်ကြည့်နေမှာဆိုလို့သူကနောက်ကနေလိုက်သတိပေးနေတယ်ဘယ်မှမကြည့်နဲ့ဘယ်မှမကြည့်နဲ့ဆိုအဲ့ဟိုသူကပါရမီဖြစ်တယ်ထင်းနေတာကြောက်ရတာမျိုးတွေဒီကောင်လုတ်စားတတ်နေပြီနော်အဲ့တော့နောက်ကိုရအကြောင်းကိုမသိဘူးဖြစ်နေရတယ်ဟုတ်ပါပြီအဲ့တော့ဝေဒနာအကြောင်းလေးကိုဆရာကဒီအကာနဲ့အနှစ်လိုပဲအပေါ်ယံနေမြင်တာပြီတဲ့နောက်ကွယ်ကဝေဒနာဆိုတဲ့အနှစ်သဘောမျိုးလေးတွေပေါ့နော်အဲကျွန်တော်တို့မမြင်နိုင်ခဲ့ကြဘူးပေါ့နော်အဲတော့အကာကိုလည်းသိရမယ်အနှစ်ကိုလည်းသိရမယ်ပေါ့နှစ်ခုသလုံးကိုသိတဲ့ပေါ့နော်နှစ်ခုသလုံးနဲ့လည်းတွေ့နေကြမှာပဲဘယ်ဟာမှပြစ်ပယ်လို့လည်းမရဘူးအနှစ်ဖြစ်ဖို့ကအကာမရှိဘဲနဲ့ဖြစ်လို့မရဘူးဒါလေးကဒုရယတာအနှစ်ဖြစ်ဖို့ကအကာမရှိဘဲနဲ့ဖြစ်လို့မရဘူးအကာကိုမပြစ်ပယ်နဲ့ငါကျွန်တော်တို့နော်အကာကိုမပြစ်ပယ်နဲ့အကာကိုအဲ့တော့အကာမရှိဘဲနဲ့အနှစ်ဆိုတာဖြစ်မလာနိုင်ဘူးအဲ့နော်ဒါပေမဲ့လည်းလူတွေကကြိုက်တော့အကာကိုခွာပြီးတော့အနှစ်ကိုကြိုက်ကြတာပေါ့နော်ယူကြတာပေါ့ဟုတ်လားဟုတ်ပါပြီအဲ့တော့ဆရာကတော့အဲဒီချမ်းသာဆိုရဲဆင်းရဲဆိုရဲနောက်ွယ်ကဝေဒနာလေးကိုပဲဆရာကဟိုပြောခြင်းပါတယ်ဟုတ်ပါပြီကဲ